ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့မာလာစကားစားတို့နဲ့အကြီးအကျယ်တိုက်ခဲ့ရသောကော့ကရိတ် Special တိုက်ပွဲမှာသူဘက်ကိုဘက်အဖြစ်ပြက်များတဲ့ပြောပြပါပြီ။ကိုစွဲမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်မင်္ဂလာပါကိုဇဲကိုဇဲထွက်ပြေးွားပြီဆိုလို့လေကိုဇဲထွက်ပြေးွားပြီဆိုလို့လာပြ။ကဲလိုင်းမရတော့လိုင်းမတက်တာဘာတွေကြားတယ်ဘာတွေမြင်လဲဘာတွေဖြစ်ကြလဲအဲဂျက်စစ်စိုးကြဆိုတော့ဂျက်စစ်စိုးကြလို့ပဲပြောကြပါပေါ့ဘာတွေဖြစ်နေကြတာလဲဘာတွေဖြစ်နေကြတာလဲကိုယ်ဆွဲဘာလဲကိုယ်ဆွဲထွက်ပြေးွားရဲဘော်ရဲဘော်ရောက်60ဘာလဲပိတ်မိဟိုကြားစုစစ်ကြောင်းပိတ်ဖို့အဲ့လောက်လွယ်တာဟင်ရဲဘော်ရဲဘော်ဘာလဲရောက်60ပိတ်မိဘာလဲเยอะบ่อย่าง20บาเลยเลเบิ้นဖြတ်ခံစားပြီဟဲ့เยอะบ่บาเลย40အဖန်းခံပြီ20ကိုเลเบิ้นဖြတ်တယ်จ้าဖြူတွေဘယ်လိုเลเบิ้นဖြတ်တယ်အဲ့လောက်လွယ်လွယ်လားစစ်ခွေးတွေဟမ်မင်းတို့လောင်းနေမင်းတို့ကွန်ကရစ်တွေကနေတဲထုတ်ပြီးွားပြီလားအပုံလိုက်ဟုတ်ဟုတ်ဘာတွေဖြစ်နေကြတာလဲဘာတွေဖြစ်နေကြတာလဲဟမ်အမေအဲ့လိုပြောတာကိုဆွဲတယ်အဲ့တော့ကျွန်တော်ပြောပြချင်တာကတော့ရှိရှိဝေးဝေးတော့မပြောတော့ဘူးဗျာလိုက်လွင်နေဆိုတော့လူဆောင်အောင်ဘာညာလဲမဆောင်တော့ဘူးတိတာဟိုကျွန်တော်တို့ကြားပြစစ်ချောင်းနေနဲ့အဲကျွန်တော်တို့ဒီဆောက်မှုအားကောင်းကောင်းနဲ့ရှိနေပါတယ်ဗောနော်ကျွန်တော်တို့မြို့တွေကနေပြီးတော့မှဆုတ်လိုက်ရတာတော့မှန်ပါတယ်အဲကျွန်တော်တို့9ရက်တာ6ရက်တာတိုက်ပွဲအတွင်းမှာကျွန်တော်တို့ကြားပြစစ်ချောင်းကတော့9ရက်ကြာဆုံးသွားပြီးတော့မှ41ရက်တန်ရာရတယ်ပြင်းပြထန်ထန်ဒဏ်ရာကတော့၄ရောက်ရပြီကျွန်တော်ကတော့ပုံပဲဒဏ်ရာရသွားပါတယ်ဗောနော်အဲရန်သူကတော့ကျွန်တော်တို့ခန်းစစ်စီပြင်ထားတဲ့နေရာကိုဟောဝီဇာတွေလက်နက်ကြီးတွေ drone တွေတုံးပြီးတော့မှအလုံးရင်းနဲ့ဝင်လာတဲ့အတွက်ကြောင့်မို့ကျွန်တော်တို့ရန်သူတို့တရာကျော်200နီးပါးတုတ်တင်ရှင်းလင်းနိုင်ခဲ့အဲနိုင်ခဲ့ပါတယ်ဗောနော်ဒါပေမဲ့ကျွန်တော်တို့ဒီဂျမ်ပါပြိုကွဲသွားပြီးတဲ့နောက်မှာတော့အဲ့ဒါလဲကျွန်တော်တို့တိုင်းတစ်ဖွဲ့တွေကိုကျွန်တော်တို့ဂျမ်ပါပျက်စီးသွားပြီးတဲ့နောက်မှာရန်သူရဲ့ drone တွေဒီရန်သူရဲ့ဒီဟိုပါဗောဓာတုဘုံတွေပေါ့အစိတ်ဘုံလို့လည်းပြောလို့ရမလားဓာတုဘုံတွေပေါ့နော်အဲအဲ့ဒါတွေကိုကျွန်တော်တို့မထိန်းနိုင်ဘဲနဲ့ကျွန်တော်တို့မြို့တွေကနေနောက်ဆုတ်လိုက်ရတယ်ဒါတော့မှန်ပါတယ်ဒါပေမဲ့သူများပြောနေသလိုကျွန်တော်တို့ရဲဘော်တွေတရာကျော်ကြဆုံးတာတွေဟိုတရာကျော်ကြဆုံးတာတွေဟို40အဖမ်းခံရတာတွေလေပင်ဖြတ်ခံရတာတွေဘာတွေညာတွေအဲဒါတွေကတော့လုံးဝမမှန်ပါဘူးပေါ့နော်ကျွန်တော်ပြောမှမယ်ဗျာ PDF တွေကတယောက်ကြရင်တယောက်တည်တာတယ်တယောက်ကြရင်တယောက်တည်တာလေဘာဖြစ်လို့တယောက်ကြတာနဲ့တယောက်ကရောက်ဖရေးဘာဖြစ်တယ်ညာဖြစ်တယ်မင်းကောက်ထားခဲ့ပြီလားအပို့တွေတင်ကြတယ်အဲ့တော့လိန်လို့မရဘူး PDF အယောက်100ကျော်200ကြရင်လေဟိုဘယ်လိုပြောမလဲလိန်လို့မရဘူး PDF တွေကကြဆုံးမှုကိုလိန်လဲမလိန်ဘူးလိန်လို့လည်းမရဘူးပေါ့နော်အဲ့တော့တယောက်ရဲဘော်တွေအားလုံးကသူတို့တငယ်ချင်းတွေကိုသူတို့ post တွေတင်ကြဗာတင်ကြဆိုအဲ့လိုမျိုးဆိုလိန်လို့မရဘူးပေါ့နော်အဲ့တော့ကျွန်တော်တို့ပြောပြချင်တာကအဲကျွန်တော်တို့ Justice Soldier ကနေပြီးရဲဘော်ထက်ကြီးဆိုတဲ့ရဲဘော်တယောက်ကြဆုံးသွားတယ်အကြပြုတက်ခွဲတက်ကနေပြီးတော့အဲရဲဘော်6ရက်တော့အတွင်းမှာပေါ့နော်နေမတူတနေ့တယောက်အဲ့လိုမျိုးပေါ့4ယောက်ကြဆုံးတယ်အဲပြီးလို့ရှိလို့ရှင်တော့ကျွန်တော်တို့ EOR 2ယောက်ကြဆုံးတယ်ပေါ့နော်အဲဒါတော့ကြဆုံးမှုရှိတယ်ကျွန်တော်တို့ dead body တစ်ခုကျွန်တော်တို့ကြားပြုစစ်ကြောင်းက dead body 1ယောက်ကျန်ခဲ့တယ် EOR 2ယောက်ကျန်ခဲ့တယ်3ယောက်ဒါကျန်ခဲ့တယ်ပေါ့နော်အဲဒါကတော့အမှန်တရားပဲနော်ရန်သူကတော့100ကျော်200ကြဆုံးတယ်ဘာဖြစ်လို့100ကျော်200ကျော်ကြဆုံးတယ်ဆိုတာပေါက်ကရလျှောက်ပြောနေတာမဟုတ်ဘူးနော်ဒီစစ်ကောင်စီတွေလည်းသူတို့လည်းသူတို့လူဘယ်လောက်ကြဆုံးလဲသူတို့ပြောရရင်ပြောလိုက်ပေါ့နော်အတိအကျ
标烟标来，把别人来说，哦，今朝都说的蛮好，提着呗，要谁了，两毛五嘛，包你了，面面鼓对，对个呀，老婆喏，哦，哎的，哎的，老牛让都都挣钱，比如嘛，少十多，比如阿爹看米，都都多个了，老婆，哎，阿爹看米多呢，今朝都话说特别呀嘛，别的哪没西北没，哎，今朝都好为啥提，比如嘛，今朝都讲把别西瓜来看嘛。印度人种个，今朝都刚刚没听那个有，今朝都印度人种个这个，哦，莫达里奥、布罗里奥这个有搞呢，比如说嘞，那个喏，现在有干的维他啦，皮特都叫木特多里奥，伊对嘞面呢，所以都叫木今朝都二里号没听那个有，今朝都牛皮有变瘦了呀吧嘞，今朝都低烧呢吧嘞，变喇叭欧美，表表进来了，哎，老的差的因的会的你呢嘞？第一印度啊，苦泥比哈不落冬嘞，都都行，都都别看温阳没那样，冷的几冷的个好为啥？烈焰啊，光冬比别的，比如嘛，我个爷爷也得的，哎，不话中啊来的，都都离崩山多了不？哎，那今朝都苏阳你那到了讲，今朝都等于那破地扫他嘞，都离那到了讲，哎，今朝都不比着嘛，俺的前面偏买前把苗的个地扫他那耶，今朝都拉拉讲的，西南的，哎的不嘛？没漏查污水呢，哪哪没搞那污水来讲，就那也偏偏没定安查，就那面未背来吧嘞。哦，偏偏没定安查，就那面未背来吧嘞。哎咯，就那等于这块的泥呢，苏亚也变成木少年没啥，果然变成木泥呢。俺的前面，的前把又变成他不，那前把又变成他不，哦。讲白了，又变成他不被这种标签罢了，不咯？啊，是的，个呀，过在路块嘞，把 BDN 那样嘞，比都那些假嘞，把人家 BDN 的呀，别碰他路呀嘞，是吧 ？BDN 的嘛，没西游别的了 ，BDN 的嘛，没西游碰他路呀嘞，是吧？喏，碰他路呀嘞，是吧？没西游。哎咯，新苗哎，高个的四千一嘛，这种啊四千一木单位修啊，那么好无边，喏，这差百十兆嘛嘞，高个的嘛拉固了没西游。就那话，刚刚的事情有，事情也当为有他了，冇好。就那话，哎，你起码得查当为有他了，别的。哎，嘛得查当为有他呢。刚刚的事情也嘛，就那个家就是讲话，打开你的下个，前途也，你是那个，就那路你是那那么听那那看嘛，就那过来变来乌鸡比罗嘛，变来打开开的，比罗就那，哦，的啊，谁帮你？哦，多少个没给帮你？多少借来的多少亩？哦，没对那乌天的多少亩？就那。牛人啊，你知道，当我有木当我看木呢，知道也不的工农，知道甩出来的，知道罗的加龙来木，油罗来木，是说了咯，许多那时候细嘛呗，知道罗牛表问呢，看嘛嘞，爷爷问个的，收的看嘛嘞，印度啊，把个么个帮你把好为啥的，不如林林呢，林林好为啥的，别的啊，都罗细罗都罗别的，知道罗别的哪么细，有知道罗细的，知道罗别嘛呗，但是么，个么个帮谁帮出来，知道罗来奥丹啥生意咯，罗罗亚呗么，都罗啊，这个思路么大夫，一个么个帮你。那今朝路车开来都讲木，今朝路闹出来的，今朝路一道苏亚呢，喏，对面比着今朝路不个把单边都变样来说了，变来身上比的下家人，都变木变变成成的，假如是讲话变哪个没说了，比如路路地别近呢，哦，今朝在哪了，突突突突了么表情嘛，我喏，哎，印度里亚了这个哦，到到车开来，印度里亚了到到地收米了车开来，那苦啊，今朝今朝路拉比了打开来那样嘛。就那路拉比带开的那样嘛，就那路跟那个棚的东那边哦 ，DKB 快车，不比破，就那路因为话不比破是啦，因为话就那路施工是有带开的，因为话不比破嘛是的，也是的修呢，就那呢都那边施工是有带开开补的，哎了，就那路也老爆的，老痛老泥的，许多老瘦的是哑的，都路啊刚刚低了不，比如火车嘛都路施工是呢，旁边就那路，原来带开的不 ，DKB 快车不比破呀，原来带开的多少亩？就那路啊，地大看，人那看你啊嘞，就那路带开的，现在啊嘞，单位帮的，都那多项目，哦，地高跟细细一样，就那段，苗的啊出来的个，等到从片买路，就那身上送片皮的看嘛，就那也送片进来呗，就那出来的，哎，对嘞，就那，招路用路，就那拿手的，我们不说的讲标准的，哎，你不买嘞，就那单位有，单位看木漏的，比如路路，就那新编的啊嘞，讲一下电编的啦，这差不好。哦，现在都要晒完米皮了嘛，对味皮了嘛，水平嘛，锅边满的，水长锅尖的皮皮了嘛，水多加的要的嘛，所以都讲不着呢啊。哦，哦，点别了不咯 ？OK， 多别了吧，别吧。哎，罗，就那话，把叫来对米皮了来说，就那阿来嘛，我先来嘛，先别进。哦，比如路路水平满的嘛，叫他也，比如饭店不，
ก็เลยหลายอย่างเล่าๆๆมาก้าวหน้าเยอะจังหมดจนเราไล่เรื่องมีเรื่องมาจนเราเต็มปีอะไรไปเลยที่เราหน้าท้องบีเดียขามาแต่ชาติยังจะพูดอะไรเลยไม่รู้เปลี่ยนเส้นท่าเต้นเลยสุดแล้วจนถึงตัวนายเมลุจนเราย่องจีบาร์เลยสุดยอดนี่เนี่ยเลยยังดูเปลี่ยนเส้นมือเนี่ยโตแล้วใช่ไหมเลยจนเราไม่เปลี่ยนเส้นเบิกเลยจนเราเชื่อมูลเนี่ยใช่ไหมเลยคุณยี่เดียลงว่ามาเบิกเลยอ่ะมูดีนี่เนี่ยบ่เนาะก็ไว้วันจีทานาเนี่ย จันทร์ดีสก้าวไล่เรื่องวิจารณ์สุยาติขาชาจินเนสันนารงว่าไม่เชื่อจันทร์รู้ดีสัตว์ตัวยามะสิ้นสิ้นสัตว์ตัวเก็บไม่แม่สามเปียเนี่ยเราจะมุจันทร์รู้จ้าในเนี่ยเนี่ยนี่วิโดมาแลมพิโอระโอ้พี่บาร์เลยบ่เนาะจันทร์ก็ลูซูเดียวสุยาบ่มาลูซูเดียวพี่เขยเนาะสุยาโยมาแม่ลูโยมาเดียวเราโมโหเขยอุสุราวสุยาเนี่ยสัตว์นี่เด็กกาลาโดดสุยาลูจีดีเลยตีมาบ่ ถ้าเป็นแม่จันทร์รู้โดนอะไรเลวอะไรข้ามาเลยจันทร์รู้ว่าเยอะกว่าเดียร์นี่จะลาบีรอกองต้องรู้เรื่องข้ามาสู้เพื่อไม่ใช่นั่งไอ้บักรองไม่ใช่สี่บักรองไม่ใช่เรื่องเจ้ามุจันทร์รู้ว่าสู้เพื่อในตัวเรนี่ยามาเด็กเกี่ยวเข็กเข็กเข็กสี่เกลือคู่จริงนี่เด็กเข็กเข็กในรูมเลยจันทร์เปลี่ยนลาเม่ดูรู้นี่เนี่ยเราจันทร์เอพิสิมู่ป่าวมันทับเป็นเบบูเวจันทร์มีอะไรเนี่ยยงจีนบ่เปล่าไม่ยงจีนมันทับเป็นเนี่ยยาเลยจันทร์นายจะเล
အမှန်တရားဆိုတာတက်စားတရားတွေဖြစ်တယ်ပေါ့ဒီလောက်ပဲကျွန်တော်ပြောပြချင်ပါတယ်